2020ရွေးကောက်ပွဲမှာမဲမတက်မာမှုဖြစ်နိုင်ခြေ8%ရှိတယ်လို့တက်မတော်ကဒီကနေ့သတင်းစာရှင်းလင်းပွဲမှာပြောကြားလိုက်ပြီးဒါတွေကိုဖြည့်ရှင်းမပေးဘူးဆိုရင်အာဏာမသိမ်းဘူးလို့မပြောနိုင်ကြောင်းလည်းထည့်သွင်းပြောဆိုခဲ့ပါတယ်အစိုးရအပြောင်းလဲအတွက်အရေးပါတဲ့တတိယအကြိမ်လွတ်တော်အစည်းအဝေးတွေမစခင်ရပ်ပိုင်းအလိုဒီကနေ့ဇန်နဝါရီလ26ရက်နေ့ကပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာသတင်းတော်တူရဲ့မေးမြန်းမှုအပေါ်ဘူချုပ်စောမင်းထွန်းကအခုလိုဖြေကြားခဲ့တာပါတက်မတော်အနေနဲ့အာဏာသိမ်းမှလားဆိုတာမျိုးဆိုရင်ကြတော့ရှိတော့ဘူချုပ်ပြောပုံရဆိုရင်ကျွန်တော်တို့ကတက်မတော်အနေနဲ့အာဏာမသိမ်းဘူးလို့မှတ်ယူလို့ရမလားခင်ဗျာမရပါဘူးကျွန်တော်ပြောတဲ့အထက်မှာပါပြီးသားဖြစ်တဲ့တက်မတော်အနေနဲ့ဒါဖွဲ့စည်းပုံအခြေခံဥပဒေအပါအဝင်တည်ဆဲဥပဒေများတည်ဆဲဥပဒေများကိုကျွန်တော်တို့ကလိုက်နာသွားမှာဖြစ်ပါတယ်။ဖွဲ့စည်းပုံအခြေခံဥပဒေပါဝင်တည်ဆဲဥပဒေများကိုလိုက်နာသွားမှာဖြစ်ပါတယ်။ကျွန်တော်တို့ဒီမိုကရေစီစနစ်ကိုမရင်းရိုင်နိုင်ဖို့ဖွဲ့စည်းပုံအခြေခံဥပဒေပါဝင်တည်ဆဲဥပဒေများမှာလေ့လာကြည့်ရင်ပြောနိုင်ပါတယ်။ကျွန်တော်တို့အနေနဲ့ပြောချင်တာကတော့ခဏကိုတမလို့အနေနဲ့နိုင်ငံတော်တောင်းယူမယ်လို့လည်းယူမယ်လို့လည်းမပြောဘူး။မယူဘူးလို့လည်းမပြောဘူး။ကျွန်တော်တို့ပြောနိုင်တာဖွဲ့စည်းပုံအခြေခံဥပဒေပါဝင်လက်ရှိတည်ဆဲဥပဒေများကိုဖွဲ့စည်းပုံအခြေခံဥပဒေနဲ့မဆန့်ကျင်ပဲကျွန်တော်တို့လိုက်နာဆောင်ရွက်သွားမှာဖြစ်တယ်။မဲဆင်းမိုင်းရွေးမှုတွေကိုအစိုးရလွတ်တော်နဲ့ပြောင်းသူရွေးကောက်ပွဲကော်မရှင်တို့ကဖြည့်ရှင်းပေးဖို့လဲတက်မတော်ကထပ်မံတောင်းဆိုလိုက်ပြီးဖြည့်ရှင်းမပေးဘူးဆိုရင်ဗားဆက်လုံးမယ်ဆိုတာကိုအတိအကျမပြောပေမဲ့သူတို့မှာတော့အဖြေရှိပြီသားလို့ဘူချုပ်စောမင်းထွန်းကပြောပါတယ်။ဒီရက်လတ်ကိုလက်ခံမှုမတက်ခံမှုဆိုတာကျွန်တော်ပြောလို့ဆိုရှင်းပေးတဲ့အပေါ်မှာမှုတွေကဖြင်းလင်းမပေးဘူးဆိုရင်ကျွန်တော်တို့လှုပ်ဆောင်မဲ့ဟာဒီကျွန်တော်ပြောပြီးသားဖြစ်တယ်။တက်မတော်ဒီဖွဲ့စည်းပုံအခြေခံဥပဒေရပြဋ္ဌာန်းထားတဲ့ဟာတွေဖွဲ့စည်းပုံအခြေခံဥပဒေကိုမဆန့်ကျင်ပဲတည်ဆဲဖြစ်နေတဲ့ဥပဒေအတိုင်းပဲကျွန်တော်တို့လိုက်နာဆောင်ရွက်ပါမယ်ဟုတ်ကျွန်တော်မေးတာကမရှင်းပေးဘူးဆိုလို့ရှိရင်မရှင်းပေးဘူးဆိုရင်အဲ့အတိုင်းပဲလုပ်ပါမယ်ရှင်းရှင်းလေးရမရှင်းပေးဘူးဆိုလည်းကျွန်တော်ပြောအမေးရှိရင်ကျွန်တော်ခုနပြောတဲ့စကားမှာမြမစကားမှာရှိတဲ့အမေးရှိရင်အဖြေရှိတယ်ဟုတ်ကဲ့ကျွန်တော်တို့ဒီမေးခွန်းနဲ့မေးနေပြီဆိုတော့ကျွန်တော်တို့ဆီမှာအဖြေရှိပြီးသားမလို့မေးနေတာဖြစ်တယ်ဒါတော့ပဲကျွန်တော်ပြောလို့2008ဖွဲ့စည်းပုံအခြေခံဥပဒေပုံမှန်6ဆလုံးမှပါဝင်တဲ့နိုင်ငံတော်ရဲ့အမျိုးသားနိုင်ငံရေးဦးဆောင်မှုအခမ်းအနားမှာတက်မတော်ကပါဝင်ထမ်းဆောင်နိုင်ရေးကိုအစဉ်တစိုက်ဦးတည်တယ်ဆိုတဲ့ပုံမှန်အတိုင်းဆောင်ရွက်သွားမယ်လို့တက်မတော်ဘက်ကပြောပေမဲ့မျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ဘက်ကတော့ဒီအချက်ကိုညှင်းဆိုပါတယ်။ဖွဲ့စည်းပုံအခြေခံဥပဒေရဲ့အဓိကကျတဲ့အချက်ဟာနိုင်ငံတော်ရဲ့အချုပ်အခြာအာဏာဟာနိုင်ငံသားများထံမှဆင်းသက်ပြီးနိုင်ငံတော်အလုံး၌တည်သည်ဆိုတဲ့အခြေခံဥပဒေအခန်း1ပုံမှန်လေးကိုရည်ညွှန်းပြီး NLD ရဲ့ပြောရေးဆိုခွင့်ရှိသူကအခုလိုပြောပါတယ်။အဲ့တော့ကျွန်တော်ကဥပဒေနဲ့အညီဆက်လက်ဖြစ်ထောင်းတာလုံဆောင်တာအလုံးကိုကျွန်တော်ကကြိုးစားပါတယ်ကျွန်တော်ကလည်းဥပဒေနဲ့အညီကျွန်တော်လုံဆောင်သွားဖို့ရှိခိုင်းတယ်အဲ့ဒီနေရာမှာအခန်းတစ်နော်အခြေခံမှုများမှာအရေးအကြီးဆုံးကကျွန်တော်တို့ကနော်တမတော်ရဲ့မြို့သားနိုင်ငံရေးဥပဒေကဏ္ဍတမတော်ခင်မှန်ကြံကြားပြီးပြောပါတယ်ကျွန်တော်ကတော့ဒီမိုဒယ်ကိုလို့ဆိုလိုက်တာနဲ့တရားကြီးနဲ့နိုင်ငံတော်ကြီးအာဏာရှင်ဒီလူကြီးသားများထံမှသင်တဲ့ဒီနိုင်ငံလုံးကိုအာဏာတည်ဆိုတဲ့အချက်ကြီးလွတ်လပ်ခြင်းကြီးများခြင်းတရားမျှတအခြင်းဆိုတဲ့အချက်၃ချက်ပေါ်အခြေခံပြီးတော့ကျန်းသာရေးအကုန်လုံးဒိဋ္ဌိဆင့်ဆုံးပါလာဒီမိုကရေစီကျန်းသာလိမ့်မယ်ကျွန်တော်တို့ကတော့ခံယူပါတယ်လက်ရှိအခြေခံဥပဒေအရတော့တက်မတော်ကဓာတ်ရိုက်အာဏာသိမ်းခွင့်မရှိပါဘူးနိုင်ငံအတွင်းရေးပေါ်အခြေအနေတွေပေါ်ပေါက်လာတဲ့အခါနိုင်ငံတော်တမရရဲ့ခွင့်ပြုချက်နဲ့သာတမရော်ကာကွယ်ဦးစီးချုပ်ကနိုင်ငံအာဏာကိုအချိန်အပိုင်းအခြားနဲ့ရယူကျင့်သုံးခွင့်ရှိပါတယ်။ရွေးကောက်ပွဲမဲဆင်းကိစ္စတွေကိုအဓိကရှင်းလင်းတဲ့ဒီကနေ့သတင်းစာရှင်းလင်းပွဲမှာနေပြည်တော်မှာအခြေစိုက်တဲ့သတင်းတောက်တွေကိုသာမကဘဲရန်ကုန်မှာအခြေစိုက်တဲ့နိုင်ငံသားသတင်းဌာနတွေကိုပါဖိတ်ကြားပြီးတမရော်လေးရင်နဲ့ခေါ်ယူရှင်းလင်းခဲ့တာဖြစ်ပါတယ်ခင်ဗျာ။